ชิคินลิซาปาดอมีบาปีดูนี่กูมโนมยาอารมณ์เมงลาป้าวในพิษงจามาสิเช่นมีบาปีดูมยาเช่นที่กินนัทเอาสิเลกุนีเมลานในยันนี่เซตรีฮอตมาโซยโนกลิ้งตั้งเงียบมีตาซูเนตูจีบีลงเงาส่องเงี้ยเชมยาอาจารย์อุชเลสุนีเวพิลมาพิปาร์เอลิสุนีเวมามีตาซูเนตูเนียร์เอกลิ้งยาเอปวานเอมีบาเมกิยาตินยาเจ้าหนีมาเนียร์เอกลิ้งยาเอปวาบุลูกว่าช้ามุชีเรสุรากูสุนีติมยาตัวเมลุติยาวาร์เอที่พูดในประเทศบีมีบาปีดูมยาเลติชิเซนายโมจูใช้กุฏิสับปิดตาวามิเช่นมีบาปีดูมยาเช่นกลิ้งตั้งเงียบมีตาซูเนตูจีบีส่องเงี้ยเชลงเงี้ยเชลสุนีเวกูลูมูเวเนอุซีทานาเนยูนิเซฟมาตาวินชิดูมยาซานเอเซมีเดียดมามยาเตียวเคจาวาร์เอปัตมาอุซาลูมูเวเนอุซีทานามาดูเดียนยุนจายมูอูตินโซมูมาลูมูเวเนอุซีทานาเนยูนิเซฟตัวผู้บังสาวเวชมยาโกชินเลนเปียวจาเกวาร์เอลูมูเวเนอุซีทานาลูมูเยดงะลูมูเยดูกะอะไรอะดูเตโกลูมูดูกะดูบ้านตาตาเรนังโกดะโกดงะดาวินชิดะทำมาเปียวเอรีนาฮูนิสเซฟมาตาวินชิดูเจมส์กรีมาเลไม่เสียสกาเปียวจากเกวาร์เช่น Try and address some of the issues around prevention of family separation and institutional care of children in Myanmar. ฉันรู้ลุงนายอุจิธานาเนี่ยเคลียร์จูซีว่าพิจารณาด้วยฉันรู้สกันนี่วันนั้นนายจ้างนี่พูดมีว่าสาวๆเด็กลุงนายนี่ชิดลูกเขาจะอยู่อะไรมาอีกเรื่องที่นั่นจะไม่ยาวลาบด้วยจุดเด่นก็คือในโรงงานนี่แหละสังเกตุอย่างที่สิบาทเอ็ดดูตัวเลยฉะนั้นลุงเอ๋ปีนี้เช่นสุรางยาแล้วก็เราดีเรื่องตรงนี้อุบลยาตัวแล้วก็เรากลัวทำมาคอมเมนต์เช่นยาตัวแล้วก็เรื่องมีบาลีในนิทานจริงดีกางจงเรื่องด้วยจูซีว่าอุปถัมภ์จีเมลุอยู่สัตว์ท้าบาลีว่าถ้าจำรู้ฉะนั้นที่นั่นจะไม่ยาวนี่แหละเรื่องกูเลยกางจงคนยี่ดียาสีบีร์เนาะมีบาลีลาดูนี่ไหนเนี่ยที่นั่นจะไม่พิพูดรู้ว่าลาเรด้วยฉันรู้ว่าท้องกูอ่ะเนี่ยน่าท้องเนี่ยกูอุ่นเนี่ยมาเราสัญญาสัญญาเนี่ยอุตัมมาบีเกว่าเลยที่นั่นเจ้าเนี่ยขี้อะไรมาเชียร์มาสัญญาสัญญาเนี่ยอุตัมมาบีเกว่าเราไอ้อุตัมมาบีเนี่ยสัญญาสัญญาเนี่ยเปลี่ยนยิ้มมุชิมิชิโอฉันรู้น่าท้องสติคุมาตุ้ดีน่าลูกเขยรับใช่ป่ะที่ฮานะบัดเดบิฉันรู้ทีมยาสุนีมาใช่ป่ะเลยฉันรู้ว่าเราดีกับเราเจ้าเนี่ยคลีริโอโอดีกับภาษาเนี่ยเข้าถึงมากกว่าเนาะฉันรู้ที่มาเจ้าเนี่ยคลีริเรียนในบีมาดีกรีเดียวกันคุณยี่ดีเปล่าชาเนี่ยเลยสำหรับเราเราก็เคยรับใช่ไหมไอ้ด้วยจำรู้ว่าตอนนั้นเราได้นานในร้านชงในหมู่ด้วยยี่นั้นได้สลีกุมาชีเลยคืออาทิตย์นั้นจะเอาเดียร์ลิซันให้คนคู่จำรู้ตู้เดียร์น่าไปเดียร์ตัวยาวบีโร่สแตนก็เคยไปไอ้ลูกสแตนก็เรียนยามาโร่จำรู้ตอนนั้นจะเอาชูดูดีเราตอนนั้นมาตาวันอยู่สองยันเลยวันนั้นดีเราบีโร่คลีดีเราตาวันเจมาชีเลยใช้ยาลูรูดีอาลุงจำรู้ตู้เดียร์น่าอยู่สแตนก็เคยรับใช่ไหมကျွန်တော်တို့လူမှုနယ်ဦးစီးစားအနေနဲ့ကတော့ဒီသင်တန်းကျောင်းတွေခေဟာတွေကိုလိုအပ်လို့ရှိရင်ဖွင့်ဖို့အတွက်ကျွန်တော်တို့ကလေးသူငယ်ဥပဒေရလဲပြဋ္ဌာန်းပေးထားပါတယ်အဲ့တော့ဖွင့်တဲ့ခေဟာတွေသင်တန်းကျောင်းတွေကိုလည်းတကယ်လုပ်ငန်းတွေလုပ်ကင်နိုင်ဖို့အတွက်ကျွန်တော်တို့ကူညီပံ့ပိုးပေးတဲ့အစီအစဉ်တွေလည်းကျွန်တော်တို့ဌာနမှာရှိပါတယ်အလားတူပဲဖွင့်ထားတဲ့သင်တန်းကျောင်းတွေကလည်းကလေးတွေအတွက်အကျိုးကိုအကောင်းဆုံးဖြစ်အောင်ဆောင်ရွက်ပေးနိုင်ဖို့လည်းကျွန်တော်တို့ဌာနတွေနဲ့ကြီးကြပ်ဆောင်ရွက်ဖို့လိုပါတယ်လူလည်းလုပ်နေပါတယ်ဒါကြောင့်မလို့ဂေယာသင်တန်းကျောင်းအနေနဲ့ပတ်သက်ပြီးတော့ကျွန်တော်လူမှုနယ်ဝန်ကြီးဌာနတွေကတော့မဖြစ်မနေလိုအပ်တဲ့ကလေးတွေအတွက်ကျွန်တော်တို့ဖွင့်လှစ်သွားမှာဖြစ်ပါတယ်။သို့တော်လည်းဒီထဲမှာတွေ့ရှိရတာကမိဘတွေရှိရတဲ့အတိုင်းမလူလာ FN နဲ့သင်တန်းကျောင်းတွေကိုရောက်နေတဲ့ကလေးတွေရှိခဲ့လို့ရှိရင်တော့ကျွန်တော်တို့ကအများဆုံးမိဘတန်ပြန်လဲအနိုင်ဖို့လိုအပ်မှာဖြစ်ပါတယ်။အဲဒါကြောင့်မလို့မလူလာ FN နဲ့မိဘရှိရတဲ့အတိုင်းကလေးတွေကသင်တန်းကျောင်းတွေမှာကြီးထွားနေရလို့ရှိရင်သူတို့အတွက်ဖွံ့ဖြိုးမှုကတိုင်းတာတစ်ခုအထိပေါ့နော်။နှောင့်နှေးမှုတွေဖြစ်လာနိုင်တဲ့အတွက်ကျွန်တော်တို့ဒီနေ့ခန်းနာနေပြီးတော့ဒီကလေးတွေပြပတံပြန်လဲအနှံဖို့အတွက်လုပ်ငန်းစဉ်တွေကျွန်တော်တို့သင်တန်းကျောင်းတွေကနေဆောင်ရွက်နေကြတယ်ရှိသလိုမလို့ FN နဲ့ရက်ွက်ထဲကနေမိဘတွေနဲ့အတူနေနိုင်တဲ့ကလေးတွေကလည်းသင်တန်းကျောင်းတွေကိုရောက်မလာဖို့အတွက်ကျွန်တော်တို့အသိပညာပေးခြင်းတွေအတွက်ဒီလိုခန်းနာလေးဆောင်ရွက်ခဲ့ခြင်းဖြစ်ပါတယ်ဆက်လက်ပြီးကလေးတငယ်များမိသားစုနဲ့အတူကြည်ပင်းရေးဆောင်ရွက်ချက်နဲ့ပတ်သက်၍ဆွေးနွေးဝဲတက်ရောက်လာသူများရဲ့အမြင်များကိုလည်းတင်ပြထားတာကိုတွေ့မြင်ခဲ့ရပါတယ်ဒီနော်ယူနိ
ီဆက်မှာတာဝန်ရှိသူတဦးဖြစ်တဲ့ဒေါခင်သီရိဝင်းမှာမိသားစုနဲ့အတူနေရတဲ့ကလေးနဲ့မိဘမေကြီးဟာသင်တန်းကျောင်းတို့မှာနေရတဲ့ကလေးတို့ရဲ့နေထိုင်မှုဘဝပုံစံဖွံ့ဖြိုးတိုးတက်နိုင်မှုအခြေအနေကွာခြားချက်များကိုသူတေသနာတွေးရှိခြင်းများအရာရှင်းလင်းပြောကြားခဲ့ပါတယ်ဒီနေ့ဆွေးနွေးပွဲအဓိကရည်ရွယ်ချက်ကတော့ဒီ prevention of family separation ပေါ့နော်ရှင်ကလေးများကိုမိသားစုကနေကွဲကွာသွားခြင်းအနေနဲ့ကြိုတင်ကာကွယ်တားဆီးခြင်းမှာဒီ topic ကဆိုလို့ရှင်အလုံးနဲ့ familiar ဖြစ်တဲ့ပေါ့နော်ယင်းနေ့ရဲ့ topic တစ်ခုလည်းမဟုတ်သေးပါဘူးအဓိကကတော့ဒီကလေးတွေကိုမိသားစုပတ်ဝန်းကျင်မှာကြီးပြင်းစေချင်တာပါပဲမိသားစုပတ်ဝန်းကျင်သုံးလို့မိသားစုနဲ့တူတဲ့ပေါ့နော်လုံခြုံမွေးထွေးတဲ့ပတ်ဝန်းကျင်မှာကြီးပြင်းမှုကိုအားပေးတဲ့နော်အဆွေနေပွဲလေးပဲဖြစ်ပါတယ်ရှင်ဟုတ်အမတို့ကတော့ပထမဦးဆုံးအနေနဲ့ပေးခြင်းနဲ့နော် information လေးကတော့မိဘအများကကလေးတွေကိုပေါ့နော်ကိုယ့်ရဲ့နှွေးထွေးတဲ့လုံခြုံမှုရှိတဲ့မိသားစုလေးမှာပဲထားဖို့နေဖို့အပြည့်ရှင်တာဖြစ်ပါတယ်။တော့ကလေးတွေအားဆိုလို့ရှိရင်ကြီးပြင်းတဲ့အခါမှာမိသားစုနဲ့ဟာကြီးပြင်းတာအကောင်းဆုံးဖြစ်ပါတယ်။ဒါကြောင့်မလို့လဲပေါ့နော်ဒီဘလောက်ပဲဆင်းရဲချို့တဲ့တချို့မိဘတွေအားဆိုလို့ရှိရင်ကိုယ့်ရဲ့သားသမီးတွေကိုရင်အောင်မကွာကိုယ့်ရဲ့ပြုစုဆောင်ရွက်မှုအောက်မှာပဲထားတာမျိုးရှိပါတယ်။ဒါမျိုးလေးတွေကိုအမတို့ပို့ပြီးတော့အားပေးချင်ပါတယ်။เนาะကလေးတွေကမိသားစုနဲ့ပဲကြီးပြင်းတင်ပါတယ်။တခြားနေရာမျိုးမှာပေါ့ဂေဟာလူမျိုးနေရာမျိုးမှာကြီးပြင်းအဖြစ်ကလေးများရဲ့ဘက်ဆုံးဖွံ့ဖြိုးမှုအတွက်နှောင့်နှေးစေရဆိုတာကိုအမတို့နိုင်ငံတကာသုတေကဘာအနှံ့မှာပေါ့เนาะသုတေသနပြုစုချက်များအရလည်းသိရှိထားပြီးသားဖြစ်ပါတယ်။ဒါနဲ့ပတ်သက်လို့လည်းဒီကိစ္စနဲ့ပတ်သက်လို့လည်းပေါ့เนาะအမတို့လူမျိုးဝင်တဲ့ဦးစီးဌာနနဲ့ပူးပေါင်းပြီးတော့awareness raising နေ no advocacy work တွေအများကြီးပဲလုပ်ဖို့ရှိပါသေးတယ်ရှင့်အမတို့ကုလမဲ့မေလာပေါ့28ရက်နေ့မှာဆိုလို့ရှိရင် National Forum on Prevention of Family Separation ဆိုတာမျိုးလူမျိုးဝင်တဲ့ဦးစီးဌာနဝင်လူမျိုးဝင်ဝင်ကြီးဌာနနဲ့ပေါ့နော်ဖူပေါင်းပြီးတော့အမတို့ဒီ forum လေးတစ်ခုကိုဆောင်ရွက်ဖို့ရှိပါတယ်အားလုံး stakeholder တွေအားလုံးပေါ့နော်တာဝန်ရှိပုဂ္ဂိုလ်တွေအားလုံးပါပါတယ်နောက်ပြီးတော့ဌာနဆိုင်ရာတွေအားလုံးလည်းပါပါတယ် UN ဖွဲ့စည်းတွေ INGO NGO တွေနောက်ပြီး private sectors တွေပေါ့နော် tourist တွေပါ tourist group တွေပါပါမယ်နောက်ပြီးတော့လည်းဒီ airline tour agency စသဖြင့်ဒီဖွဲ့စည်းတွေအားလုံးကလည်းဒီ national forum လေးကိုတက်ရောက်ဖို့ဖိတ်ကြားမှာဖြစ်ပါလိမ့်ရှင်။အဲ့ဒီနောက်မှာတော့ဆွေးနွေးပွဲကိုအောင်မြင်စွာပြီးဆုံးခဲ့ပါတယ်ရှင်။မိဘပြည်သူများရှင်။ကလေးများအတွက်မိသားစုတွင်ကြီးပြင်းရခြင်းဟာအရေးကြီးတဲ့ကဏ္ဍတစ်ခုဖြစ်ကြောင်းကိုလူအများသိရှိစေရန်ဆွေးနွေးတင်ပြခဲ့တာပဲဖြစ်ပါတယ်။ကဘာအနက်မှာဆိုရင်ကလေးငယ်ရှစ်တန်းခန့်ဟာခေယာမှာနေထိုင်နေရတယ်လို့လည်းသိရပါဗျ။ဒါကြောင့်ကျမတို့မြန်မာနိုင်ငံမှာလည်းဒီလိုမျိုးမိဘမယ်ကလေးများတက်နိုင်သမျှမရှိရလေအောင်တူတင်ကာကွယ်နိုင်ဖို့အတွက်မိဘပြည်သူများလည်းပါဝင်ကူညီဆောင်ရွက်ပေးကြပါလို့ဆန္ဒပြုလိုက်ပါတယ်ရှင်။ကြည့်ရှုအားပေးကြတဲ့မိဘပြည်သူညီကိုမောင်နှမများအားလုံးကျေးဇူးထူးပဲတင်ရှိပါတယ်ရှင်။